နှစ်ယောက်ရဲ့အချက်ကပါလေမင်းနဲ့မခွဲတည်ဆောင်ကြမယ်အနာနာမှာမင်းရှိမယ်ဆိုအလုံးလေးငါဆုလို့ရတာမို့မလိမ္မာတာတွေရှိရင်ငါကိုနဲ့ဆောင်မှာပါပြဿနာတွေဖြစ်ခဲ့ရင်နှစ်ဘက်ကပြောင်းပြပါအတုံးမကြတဲ့သူလို့ပြောလိုက်ရင်ရောကားกว่าငါကိုတကယ်ချစ်တယ်ဆိုငါခိုင်းတာလုံးပြပါစိတ်ကူးရင်ကပါလေးကိုဖန်တီမဲ့နှစ်ဘက်ကငါဘက်ကိုပြန်ကြည့်လေအပြန်လည်နားလည်မှုတွေကြာတနေ့နဲ့တနေ့ထက်ချင်းမင်းနေယုံထားပါရုံကြည်ပါတို့နဲ့ရောက်ရဲ့ချစ်တွေတွန်းတူတူပေါင်းဖရမဲတနေ့ကိုမျောရင်နေငါအသက်ဆက်နေခဲ့ချစ်တဲ့သူဒီမြန်မာနိုင်ငံမှာမွေးပြီးမြန်မာနိုင်ငံမှာကြီးကျွန်တော်ချစ်သူကောင်းမလေးဒီမြန်မာနိုင်ငံမှာရှိခွင့်မပြောရင်လို့သူကိုဝေးကထိုင်တာသာချစ်တဲ့ပတ်သက်စိတ်တစားမင်းရလာမှာရရပါမီးခွင့်ပြောမယ်စိတ်ကူထားပြီးကြောက်တဲ့သွေးကိုပေါင်းထုတ်ကပြစ်နေနဲ့မြင်နဲ့ချင်းဆိုင်တွေ့တာနဲ့ကြောက်ရုပ်ပါဖြစ်မဲ့တော့မှတော့မဆုံးပါချစ်သူရှေ့ဆိုတော့ဖြုတ်ကပြစ်နေငါစိတ်ချင်းနေတဲ့ရောက်တဲ့ချစ်တဲ့ဒါတွေထားပါမှချစ်တွေတွေ့နေရဘက်ကမမြင်နိုင်ပဲဖြစ်နေတယ်ဒီစတိုင်နဲ့တင်နေတယ်မြင်ဆိုင်ရဲ့ဖြစ်နေခဲ့တို့ငါအဆိုင်အခဲဖြစ်ချင်းနေတနေ့တနေ့မိအကြောင်းရင်းငါမတွေ့ရင်ဒီရင်ခွင်နဲ့မိဆက်လိုက်ပါတို့ရင်စိတ်ကူးရဲမှာချစ်ပန်းနေပြူရင်တညာလုံးလဲအိမ်မရပါမို့လေစိတ်ကူးရင်ကပါလေးကိုဖန်တီမဲ့နှင်းဘက်ကငါဘက်ကိုပြန်ကြည့်လဲအပြန်လည်နားလည်မှုတွေကြာတနေ့နဲ့တနေ့ချက်ချင်းမင်းနေယုံထားပါယုံကြည်ပါတို့နဲ့ဖြစ်နေ